အာဂျင်တီးနားနိုင်ငံမှာအသားစားသုံးမှုဟာရိုးရာဓလေ့တစ်ခုလိုနှက်ဆိုင်နေပါတယ်။နွားသားဟာသူတို့ရဲ့အမျိုးသားတင်ကေတာတစ်ခုလိုဖြစ်နေပြီးငယ်စဉ်ကတည်းကအသားကိုအဓိကထားစားသုံးခဲ့ကြတာပါ။လက်ရှိမှာတော့တဦးလျင်တစ်နှစ်ကိုပေါင်200နီးပါးအထိစားသုံးနေကြတာကိုတွေ့ရပါတယ်။အာဂျင်တီးနားတို့ရဲ့အစာတို့ကတော့အထွတ်အမြတ်ထားရတဲ့ရိုးရာဓလေ့တစ်ခုပါပဲ။အသားကိုနိုင်ပေါင်းများစွာမိခင်ပြီးနှစ်ပေါင်းများစွာအထိတန်ဖိုးထားပြောစမှတ်ပြုကြပါတယ်။ဒုတိယနေရာမှာတော့စပိန်နိုင်ငံကရည်တည်နေပါတယ်။တနိုင်ငံလုံးဟာဂျမ်ဘွန်အသားလုံးတွေကိုဓာတ်နဲ့လိဖြတ်နေတဲ့စီးချက်အတိုင်းအသက်ဝင်လှုပ်ရှားနေတယ်လို့မျိုးခံစားရစေမှာပါ။ဘရာဇီးနိုင်ငံရဲ့စားတောက်ဆိုင်တိုင်းမှာဝက်ပေါင်6တွေချိတ်ဆွဲထားပြီးစပွဲတိုင်းမှာလည်းချိုရီဆိုအသားချောင်းတွေကိုတွေ့မြင်နိုင်ပါတယ်။ဘရာဇီးလူမျိုးတွေရဲ့နေ့စဉ်ဘဝမှာအသားဟာမပါမဖြစ်အဓိကအစားအစာတစ်ခုဖြစ်လာပြီးအခုဆိုရင်ကမ္ဘာအသားဈေးကွက်ကိုဦးဆောင်နေပါပြီ။ဘရာဇီးနိုင်ငံမှာအသားစားသုံးမှုဟာရိုးရိုးစားစာတစ်ခုထက်ပိုပါတယ်။တဦးချင်းနှစ်စဉ်စားသုံးမှုနှုန်းကပေါင်290နီးပါးအထိရှိတာပါ။စနေတနင်္ဂနွေနေ့တွေရောက်ရင်တော့ဘရာဇီးတစ်ခွင်လုံးမီးသွေးနဲ့တွေတင်းပြန်ပြီးအိမ်တိုင်းရဲ့ခြံဝင်းတွေဟာမီးခိုးငွေ့တွေနဲ့အတူအသားကင်ဆိုင်ငယ်လေးတွေဖြစ်ပြောင်းလဲသွားလိမ့်ရှိပါတယ်။သမင်းနဲ့ပဲဟင်းကတော့ဘေးကနေပတ်မှုပေးုံတက်ပါပဲဒီပွဲမှာတော့အသားဟင်းကပဲပင်တိုင်မင်းသားဖြစ်နေပြည်သက်ကိုအပြည့်အဝဖန်ဆားသွားမှာအသေးချပါပဲ